ကျွန်တော်အခုဒီဗီဒီယိုမှာတော့ဒီ computer သုံးနေတဲ့သူတိုင်းပေါ့နော် print ထုတ်လို့ရှိရင်ဒါဖြစ်လေဖြစ်တာရှိတဲ့ကြုံလေးကြုံတာရှိတဲ့အရာလေးတစ်ခုကိုကျွန်တော်ပြောပြပေးခြင်းပါတယ်အဲ့ဒါဘာလဲဆိုတော့အခုမှလုပ်ငန်းခွင်စပြီးတော့ဝင်နေသူတွေနောက်ပြီးတော့အခုမှ computer စသုံးနေသူတွေဖြစ်လေဖြစ်တာရှိတဲ့ဟာပေါ့နော် print ထုတ်လို့ရှိရင်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ဥမာ Microsoft Word ပဲဖြစ်ဖြစ် Excel ပဲဖြစ်ဖြစ် PowerPoint ပဲဖြစ်ဖြစ်ကျွန်တော်တို့ကို print ထုတ်ချင်တဲ့ file လေးတစ်ခုကိုဖွင့်လိုက်တယ်အဲ့ဒီထဲမှာကစာရွက်ကအရွယ်50သို့မဟုတ်100လောက်ရှိရင်လည်းရှိနေနိုင်တယ်နောက်ပြီးတော့10ရွက်သို့မဟုတ်အရွယ်20လောက်လည်းရှိနေနိုင်တယ်အဲ့တော့ကိုကအဲ့ဒါကိုသတိမထားပြီးပဲနဲ့ကိုကတော့ဒီထဲမှာ1ရွက်တည်းရှိတယ်ထင်ပြီးတော့ထုတ်ချလိုက်ရောပေါ့နော်ထုတ်ချလိုက်တဲ့အခါကျရင်ဒီထဲမှာစာရွက်တွေအများကြီးရှိလို့ရှိရင်ကျွန်တော်တို့က1ရွက်တည်းထုတ်တာဆိုလို့ရှိရင်1ရွက်တည်းကိုတည်တည်ချာချာ print ထုတ်တဲ့ setting မှာကိုထုတ်ချင်တဲ့စာမျက်နှာနံပါတ်ကိုတေချာသတ်မှတ်ခဲ့ဖို့လိုတယ်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ကိုကထုတ်ချလိုက်တယ်အဲ့မှာစာရွက်တွေကအများကြီးထွက်လာတယ်ပေါ့ကိုထုတ်ချင်တာတော့တရွက်ပဲဒါပေမဲ့စာရွက်တွေအများကြီးထွက်လာတဲ့အခြေအနေမျိုးကြလဲကြာကိုကဘာလို့လုပ်ရမှန်းမသိဘူး cancel ဘယ်လိုလုပ်ရမှန်းလည်းမသိဘူးပြီးလည်းပြီးတော့ printer ကြီးကိုဝုန်းနေဆိုတန်းပြီးပိတ်ချလိုက်ရောပိတ်ချလိုက်တဲ့အခြေအနေမှာကျွန်တော်တို့လက်ရှိထွက်နေတဲ့ဒီခိုင်းထားတဲ့ဟာတွေပေါ့နော်ဥပမာအရွယ်50ဆိုလို့ရှိရင်အရွယ်50ကတောက်လျှောက်ထွက်နေမှာအဲ့တော့ထွက်နေတာရေကိုကအကြောက်အားလန့်အားနဲ့ printer ကြီးကိုပိတ်ချလိုက်တယ်ပိတ်ချလိုက်တဲ့အခါမှာလုံးဝအဲ့ဒါရေ cancel ဖြစ်သွားတာမဟုတ်ဘူးပေါ့နော်အဲ့တော့ကိုကတော့ထင်တာပေါ့ cancel ဖြစ်သွားပြီဆိုပြီးနောက်တစ်ချိန် printer လေးကိုပြန်ဖွင့်စာရွက်လေးထည့်ပြီးနောက်တစ် file ကိုထုတ်မယ်ဆိုလဲဆိုတော့အရင်မပြီးပြတ်သေးတဲ့ထုတ်ထားခဲ့တဲ့ဟာတွေကဆက်ပြီးတော့ထွက်ပါလေရောအဲ့တော့ဘာဖြစ်လဲဆိုတော့ printer မှာစာရွက်တွေအများကြီးထည့်တိုင်းစာရွက်တွေတောက်လျှောက်ဆွဲနေတာပေါ့နော်အဲ့ဒါဘယ်လိုလုပ်ရမလဲဘယ်လိုဖြည့်ရှင်းရမလဲဆိုတဲ့ဟာလေးကိုကျွန်တော်ပြောပြမယ်အဓိကတော့အရင်ခိုင်းထားတဲ့printer ကိုခိုင်းထားတဲ့ print job လေးတွေရှိတယ်ဆိုရင်အဲ့ဒါကို cancel ပြန်လုပ်လို့ရပါတယ်တကယ်လို့ကိုကမှားပြီးတော့ထုတ်လိုက်မိတာမျိုးပဲဖြစ်မသိလို့ပဲထုတ်လိုက်တာမျိုးပဲဖြစ်ပေါ့နော်ကို printer ကိုခိုင်းထားတဲ့ print ထုတ်ခိုင်းထားတဲ့ဟာတွေကိုကျွန်တော်တို့တေချာ cancel ပြန်လုပ်ဖြစ်ဖို့လိုပါတယ်cancel ပြန်လုပ်ပေးဖို့လိုတယ်ပေါ့နော် cancel လုပ်ပေးမှလည်းဒီ printer စာရွက်တွေထပ်ပြီးတော့မထွက်တော့မှာနှစ်မို့ကျွန်တော်တို့ခိုင်းထားတဲ့အလုပ်မပြီးမချင်းသူကစာရွက်တောက်လျှောက်ထွက်နေမှာအဲ့တော့စာရွက်တွေကုန်နေပေါ့နော် okay အဲ့တော့အဲ့ဒီ setting ကိုဘယ်လိုသွားရမလဲဆိုတော့ကျွန်တော်တို့ control panel တွေကိုသွားမှာဖြစ်ပါတယ်အဲ့တော့ Windows 7ပဲဖြစ်ဖြစ် Windows 10ပဲဖြစ်ဖြစ်ဝင်နည်းကတော့အတူတူပါပဲအဲ့တော့ keyboard မှာရှိတဲ့ window key နဲ့ R နဲ့ကိုနှိပ်ပါပြီးတော့အဲ့မှာ CONTROL ဆိုပြီးတော့ရိုက်ပေးပါတကယ်လို့အဲ့လိုမရိုက်ချင်ဘူးဆိုရင်ဒီမှာ step menu ကိုတစ်ချက်နှိပ်ပြီးတော့ CONTROL control P NEL ဆိုပြီးတော့ရိုက်ပေးပါ control panel တွေကိုသွားပြီးသွားတဲ့အခြေအနေကြလို့ရှိရင်ကျွန်တော်တို့ဒီမှာ view ပိုင်းဆိုတဲ့နေရာမှာ category အစားဗာထားပေးရမယ်ဆိုတော့ small icon ထားပေးရပါ small icon ထားပေးရမယ်ပေါ့နော်အဲ့တော့ small icon ထားပြီးသွားလို့ရှိရင် setting တွေကိုမြင်ရပြီအဲ့မှာ device and printer ကိုရှာပါဆိုတော့အဲ့ထဲကိုဝင်ပြီးတော့ရင်ကိုယ့်ရဲ့ computer မှာချိန်ထားတဲ့ကို print ထုတ်တဲ့ printer ပေါ့နော် printer ပုံလေးကိုဒီမှာရှာရမှာဖြစ်ပါတယ်ကျွန်တော်ရှိမှာတော့လောလောဆယ်ဘာမှမရှိဘူးဆိုတော့ software တွေကျွန်တော်ပြန်ဖြုတ်ထားလို့ပါအဲ့တော့တကယ်လို့ကိုယ့်ရဲ့စက်မှာ printer ချိန်ထားရင်အဲ့ printer model နံပါတ်နဲ့ design ကလေးကဒီမှာလာပြီးတော့ပေါ်ပါတယ်အဲ့ဒါ printer software ကို install လုပ်ထားတယ်ဆိုရင်ပေါ့နော် okay ဆိုတော့အဲ့ထဲကိုဝင်ကိုထုတ်တဲ့ကိုက printer တွေအများကြီးချိန်ထားတယ်ဆိုရင်ဘယ်ဟာနဲ့ထုတ်ခဲ့တာလဲတော့မှတ်ထားပါတော့အဲ့တော့ကိုထုတ်ခဲ့တဲ့ printer ကိုရှာပြီးတော့အဲ့ printer လေးကို double click နှိပ်ပြီးတော့ဝင်ပေးရတယ်ဝင်လိုက်လို့ရှိရင်အဲ့မှာကျွန်တော်တို့ခိုင်းထားတဲ့ဒီ print job တွေပေါ့နော်ကျွန်တော်တို့ print ထုတ်ခိုင်းထားတဲ့ဟာတွေကိုဒီမှာအများကြီးပဲပေါ်နေလိမ့်မယ်မပြီးပြတ်သေးတဲ့ဟာတွေပေါ့အဲ့ဒါတွေကိုကျွန်တော်တို့ကဘယ်လို cancel ပြန်လုပ်လို့ရလဲဆိုတော့ကိုကတော့တစ်ခုခိုင်းနိုင်တော့တစ်ခုပေါ့နှစ်ခုခိုင်းနိုင်နှစ်ခုသုံးခုမှတန်းစီပြီးတော့ပေါ်နေလိမ့်မယ်အဲ့ဒါကိုကျွန်တော်တို့ကဘာလုပ်မလဲဆိုတော့အဲ့ file တစ်ခုချင်းစီပေါ် right click ထောက်ပြီးတော့ cancel နဲ့ကျွန်တော်တို့ cancel ပြန်လုပ်ပေးလို့ရပါတယ်ရမယ်လို့ထင်ပါတယ်နော် okay အဲ့တော့ဒီထဲဒီမှာလည်းရှိတယ်ဒါကတော့ကျွန်တော်ရှိမှာတော့လောလောဆယ် printer ချိန်မထားတဲ့အတွက်ဘာမှတော့မရှိဘူးပေါ့နော်သဘောတရားလေးပဲနားလည်အောင်ကြည့်ပေးပါဆိုတော့အဲ့မှာ printer တော့ပိတ်ထားပါနော် printer ပိတ်ပြီးတော့ဒီ setting နဲ့လာမယ်လာပြီးသွားရင်ဒီမှာကိုထုတ်တဲ့ printer တွေကို double click နှိပ်ဝင်ပြီးသွားရင်ကိုထုတ်ခိုင်းထားတဲ့အလုပ်တွေဒီမှာတွေ့လိမ့်မယ်ဆိုတော့အဲ့ဒါလေးပေါ် right click ထောက်ပြီးတော့ cancel နဲ့ကျွန်တော်တို့ထွက်လာရင်ရပါပြီအဲ့ဒါလေးပါပဲအဲ့ဒါဆိုရင် printer ပြန်ဖွင့်တဲ့အခါမှာစာရွက်တွေအများကြီးမထွက်တော့ပါဘူးအဆင်ပြေမယ်လို့ထင်ပါတယ်နော် okay အဲ့တော့နောက်ရက်ဒီမှာကျွန်တော်နောက်ဗီဒီယိုလေးနဲ့တူပြန်လဲတွေ့ကြပါမယ်အဲ့တော့ကျွန်တော် YouTube channel လေးကိုလည်း subscribe မလုပ်ရသေးရင် subscribe လုပ်ပေးပါအောင် Facebook မှာလည်းကျွန်တော် page နှစ်ခုရှိပါတယ်အဲ့မှာလည်းကျွန်တော်ဗီဒီယိုတွေတင်ပေးပါတယ်သင်တန်းတက်ချင်တာမျိုးပဲဖြစ်ဖြစ်သိချင်တာတစ်ခုခုရှိလို့ရှိရင် Facebook page မှာလာပြီးတော့မေးလို့ရပါတယ်နော်